ဒါကတော့ကျွန်တော်ကိုယ်တိုင်ဖန်တီးထားတဲ့ခိုင်ခန့်လှပတဲ့တဲပုံစံခရမ်းကျင်ပြီးစိုက်ခင်းလေးဖြစ်ပါတယ်။ပန်းအိုးတွေကိုအဝိုင်းပုံစံစီထားပြီးအလဲပဟိုမှာဝါးတိုင်တွေကိုထိတ်ချင်းစုံအောင်တက်ဆင်ထားတာကြောင့်အပင်တွေတက်ရောက်ကြီးထွားဖို့အဆင်ပြေပါတယ်။ခရမ်းကျင်ပြီးအနီရောင်တွေမဲ့လာတဲ့အချိန်ခူးဆိုးရတဲ့အခိုက်အတန့်ကတော့ကျွန်တော်အနှစ်သက်ဆုံးအပိုင်းပဲဖြစ်ပါတယ်။နောက်ထပ်စမ်းသပ်ခဲ့တဲ့စိုက်ပျိုးနည်းကတော့ကစွန်းဦးစိုက်ပျိုးခြင်းပါ။အရင်ဆုံးကစွန်းဦးတွေကိုဖန်အိုးထဲရေထည့်ပြီးအမြစ်ပွားလာအောင်ထားခဲ့ပါတယ်။အမြစ်တွေတမာလာတဲ့အခါအာဟာရကျွဲဝတဲ့မြေစီလွှာဖြည့်ထားတဲ့စိုက်ပျိုးအိတ်တွေထဲပြောင်းရွှေ့စိုက်ပျိုးခဲ့ပါတယ်။အချိန်ကြာလာတာနဲ့အမျှဥတွေကြီးထွားလာပြီးရိတ်သိမ်းချိန်ရောက်တဲ့အခါအိတ်ကိုဖွင့်လိုက်ရုံနဲ့ကစွန်းဦးအကြီးကြီးတွေအများပြားရရှိခဲ့ပါတယ်။ကိုယ်တိုင်စူးစမ်းဖန်တီးထားတဲ့ရလဒ်တွေကိုမြင်တွေ့ရတာအလွန်ပဲပီတိဖြစ်စရာကောင်းပါတယ်။စိုက်ခင်းကိုပုံမိုလာပတ်စေဖို့အဝိရှော်ချင်းတွေထဲဂုံဒီအိတ်ခံပြီးမြေစီလွှာအသစ်များဖြစ်ဆွဲခဲ့ပါတယ်။ချင်းတစ်ခုချင်းစီမှာခရမ်းကျင်ပြိုးပင်တွေစိုက်ပျိုးပြီးနေအောင်ကောင်းစွာရရှိတဲ့ဝရဏပေါ်မှာစီစဉ်ထားလိုက်တော့ကြည်ရတာတည့်ရလှပနေပါတယ်။ထို့နောက်လက်ပြပုံစံပန်းစိုက်ခင်းတစ်ခုဖန်တီးဖို့စိတ်ကူးရလာခဲ့ပါတယ်။မြက်ခင်းပြင်ပေါ်မှာပန်းအိုးများပြားကိုလက်ပြပုံတံကြီးတစ်ခုအဖြစ်စီစဉ်ပြီးမြေစီလွှာဖြစ်ကပန်းပင်များစိုက်ပျိုးခဲ့ပါတယ်။မကြာခင်မှာပဲတူလစ်ပန်းတွေအယောင်ဆုံးပွင့်လန်းလာပြီးခြံထဲမှာပန်းလက်ပြကြီးတစ်ကောင်ပေါ်လာတယ်လို့လှပနေခဲ့ပါတယ်။ကျက်ဥခုံကိုအသုံးပြုတဲ့ကျက်သွန်နီစိုက်နည်းလေးကလည်းစိတ်ဝင်စားစရာကောင်းပါတယ်။မြောင်းငယ်တစ်ခုတူးပြီးကျက်ဥခုံတွေကိုအကွာဝေးညီညီချထားကခွန်တစ်ခုစီထဲမှာကျက်သွန်နီဦးတစ်လုံးစီထည့်စိုက်ခဲ့ပါတယ်။အပေါ်မှာမြေပြန်ဖုံးပေးပြီးနောက်လက်ဆက်စိမ့်လန်းတဲ့ကျက်သွန်မြိတ်တွေတန်းစီထွက်လာတာမြင်ရတာအားရစရာပါပဲ။တာယာဟောင်းကိုလည်းအလှဆင်ပြီးပြန်လည်အသုံးချခဲ့ပါတယ်။အဖြူရောင်စေးတုပ်ပြီးမြေကြီးဖြစ်ကအလဲတွင်တစ်သားလေကားပုံစံထောက်တိုင်တက်ဆင်ပေးထားပါတယ်။အပင်တွေနွဲတက်ကြီးထွားလာပြီးကြောက်ပြုံသီးကြီးကြီးတွေတီးလာတဲ့အခါအလွန်ပဲစိတ်ကျေနပ်စရာကောင်းခဲ့ပါတယ်။စိုက်ပျိုးရေးဆိုတာအသီးနှံရရှိဖို့စိုက်ပျိုးရေးဆိုတာအသီးနှံရရှိဖို့တင်မဟုတ်ပဲစိတ်ကူးအသစ်တွေဖန်တီးမှုအသစ်တွေရှာဖွေတွေ့ရှိရတဲ့ခရီးစဉ်တစ်ခုလိုပါပဲ။ဗီဒီယိုကိုဆက်လက်ကြည့်ရှုမဲ့မိတ်ဆွေများလည်းအားပေးမှုအနေနဲ့ like နှိပ်ပြီး follow လုပ်ပေးဖို့မမေ့ပါနဲ့နော်။ဆလဲရွက်စိုက်ခင်းအပေါ်မှာစင်တစ်ခုတိဆောက်ပြီးအသီးနှံတွေကိုအရေးရစေတဲ့နီလန်းကိုလည်းကျွန်တော်သဘောကျပါတယ်ဒီနီးကအသီးတွေမြေကြီးနဲ့တိုက်ရိုက်မထိစေပဲအောက်ဘက်ကအစိမ်းရောင်ပင်တွေကိုပါအရေးရစေပါတယ်ခုဆွတ်ခဲ့တဲ့အသီးတွေကလည်းအလွန်ပြည့်စုံလှပနေပါတယ်ကစွန်းဦးကိုမျိုးစေ့မှစပြီးပြိုးခဲ့တယ်လို့အညွန့်တွေရှည်လာချိန်မှာအမြင့်ပုံမူတန်မာစေရန်ရေထဲသို့ပြောင်းရွှေ့ထားခဲ့ပါတယ်နနက်တီးစိုက်ပျိုးခြင်းကလည်းစိတ်ဝင်စားဖွယ်ရာစမ်းသပ်မှုတစ်ခုဖြစ်ပါတယ်နနက်တီးထိပ်ပိုင်းကိုရေထဲတွင်အမြင့်ထွက်အောင်ထားပြီးမှမြေကြီးထဲပြောင်းစိုက်ခဲ့ရာနောက်ဆုံးမှာရွှေရောင်တောက်ပတဲ့အသီးတွေရရှိခဲ့ပါတယ်အာလူများကိုစိုက်ပျိုးအိတ်တွင်ဓာတ်ရိုက်စိုက်ပျိုးခဲ့ပါတယ်။အိတ်ဘေးမှာအပေါက်ငယ်များဖောက်ပြီးအညောက်ထွက်နေတဲ့အာလူတုံးများထည့်စိုက်ခဲ့တာပါ။ကြီးထွားလာစဉ်မြေစီလွှာထပ်ဖြစ်ပေးုံနဲ့အထွက်ကောင်းကောင်းရရှိနိုင်ပါတယ်။ရိတ်သိမ်းချိန်မှာလည်းအပင်ကိုဆွဲနှုတ်လိုက်တာနဲ့အာလူတွေတခါတည်းပါလာတာကြောင့်အလွန်အဆင်ပြေပါတယ်။ကျက်ဥခုံများကိုပြိုးခွက်အဖြစ်အသုံးပြုပြီးမျိုးစေ့များပြိုးထောင်ခဲ့ပါတယ်။အညွန့်တွေစိမ့်လန်းလှပစွာထွက်လာအောင်ရေကိုပုံမှန်လောင်းပေးခဲ့ပြီးနောက်ပိုင်းမှာတာယာစိုက်ခင်းနဲ့ပြောင်းရွှေ့စိုက်ပျိုးခဲ့ပါတယ်။ထို့အပြင်ပလတ်စတစ်ဘူးများနဲ့ဂုံဒီအိတ်ခံ၍မြေကြီးဖြစ်ကဟင်းသီးဟင်းရွက်နှင့်ပန်းပင်များစိုက်ပျိုးထားတဲ့ minor garden လေးတစ်ခုလည်းဖန်တီးထားပါတယ်။ကျွန်တော်ရဲ့အကြီးဆုံး project ကတော့အာလူမျော်စင်ပါပဲကောက်ရိုးမြေစီလွှာနဲ့အာလူညောက်တွေကိုအလွှာလိုက်တိစောက်ထားပြီးအပင်တွေကဘေးပေါက်တွေကနေထွက်လာပါတယ်။အချိန်တန်ရိတ်သိမ်းတဲ့အခါအာလူတွေအများကြီးတပြိုင်နက်တည်းရရှိနိုင်တာကြောင့်နေရာချင်းတဲ့သူတွေအတွက်အထူးသင့်တော်ပါတယ်။နေရာချွေတာနိုင်ဖို့ပလတ်စတစ်ပုံးများကိုစောက်ထုတ်အသုံးပြုကစိုက်ပျိုးနည်းကိုလည်းစမ်းသပ်ခဲ့ပါတယ်။အနီအဝါအစိမ်းရောင်ရုပ်ပေါ်သီးတွေတီးနေတဲ့မြင်ကွင်းကအယောင်သွေးစုံလင်းပြီးအသက်ဝင်လှပနေပါတယ်။နောက်ဆုံးမှာတော့ပလတ်စတစ်ပိုက်ချင်းပုံတစ်လုံးကိုအသုံးပြုပြီးခရမ်းကျင်သီးစိုက်ပျိုးခဲ့ပါတယ်မြေကြီးဖြစ်ပြီးအလဲပဟိုမှာပြိုးပင်တစ်ပင်စိုက်ထားကအပင်ကြီးထွားလာတဲ့အခါအကိုင်းများမလဲစေရန်အပေါ်ဘက်မှာခိုင်မာတဲ့ထောက်ကွင်းတစ်ခုတက်ဆင်ပေးထားပါတယ်ရရှိလာတဲ့ရလဒ်ကိုမြင်တွေ့ရတဲ့အခါအလွန်ပဲဝမ်းမြောက်ကျေနပ်မိပါတယ်